ကိုပြောတာကိုတို့အိမ်နားမှာကြာဆန်ဖို့တော့တာဆန်နေပြောင်းလာတယ်ကိုတို့ဆိုတော့ဘာလုပ်မှာလဲဟုတ်တယ်သူလူကြီးခေါ်ပြောင်းခိုင်းရမှာလေဟုတ်ပါလားကိုတို့အနေထားအဆင်နားနဲ့ဒီတာဆန်နေနဲ့သွားပူလို့မရအောင်ဟုတ်ပါရက်ွက်ထဲမှာဆိုကိုကိုကလည်းအဲ့တာဆန်နေကိုကြာဆန်နေကြော်ရမှာလားကြော်သိရင်ကြော်ရမှာဘာဖြစ်လဲဆိုတော့ဒီကိုတို့အခုနေမဲ့ကိုတို့မင်္ဂလာဆောင်ပွဲနေမဲ့အိမ်ဟာလုံချင်းအိမ်ဟာကြာဆန်နေနဲ့တာဆန်နေနဲ့နီးနေတယ်ဟုတ်ပါလားမကြော်တာကိုကိုကြော်ကျေးမှာလားအရရလေကြော်ပေးမှာပေါ့ချစ်တယ်အလဲဟာဟာဘောရဟာမောင်နာအေးပြောဘာပြောဟောဒီခင်ဗျဝက်ပုတ်ကိုကြီးကိုကျမအရာဆိုပြီးတော့ခင်ဗျလမ်းလျှောက်မနေနဲ့ကျမရေးမင်းရလဲလမ်းလျှောက်မနေနဲ့အခုခင်ဗျဆိုစူးဘာဖြစ်လို့စူးอ่ะကျွတ်မီးနဲ့កောင်များတို့ကတော့နားမလဲပါဘူးဗျာကျွတ်မီးနဲ့កောင်နဲ့ကျွတ်မီးနဲ့កောင်နဲ့ကျုပ်တွေ့ခဲ့ရေရောင်ပင်ဆူးမဟုတ်ဘူးကျွတ်အစင်းရှိတယ်အဲ့ကျွတ်မီးကတိုးတော့ကိုအစင်းမရှိဘူးအောင်နာအဲ့កောင်နဲ့ဘာဖြစ်လို့အဲ့တာဆန်လိုလိုကြာသာဆိုလိုဆိုရဲ့កောင်ကအခုခင်ဗျဆိုစူးနဲ့ကျုပ်ကိုဟာမျက်စိနဲ့တွေ့ခဲ့တာဗျာဟာမမလဲဟဲ့တာဆန်လိုလိုကြာသာလိုလိုကောင်ရှေ့တွားကြည့်လိုက်ဟောက်လိုက်ဗျာตั้วไล่ตั้วไล่ด้วยมั้ยฮะสักกองมาเอ้าฮะคุยสักแค่นี้กูก็อยันตายอ่ะเนาะจုံเบยอ่ะอะคุโลเมจုံเบยมาเลยกูเนี่ยซูเนี่ยดิโลเมียวเนี่ยแกดูเนี่ยอะยันเปียวโกกองน่ะเว้ยนอกเลยนี่ไรด้วยสินน่ะเนาะกูมาซูโหนี่ไรล่ะด้วยกูอีกูเนี่ยไฮคอนเซ็ปต์ไซเคิลนี้กูมันดลีอ่ะโคตรเอาสุดเลยไซเคิลปวยซ่าดิมาသူရဲ့ဘူးဇက်တစ်ဖက်ကမိန်ချန်တဲ့အင်ဂူလီကလုံးဆိုင်ကနေလဲပြီးတော့စူးလက်တွေ့ရတာမရှိဘူးမိစုမင်းတို့ပါဒီမှာခွေးသခင်ဟာစောက်တိတောင်းလေကောင်မဘယ်ကောင်လာပြောရလဲရှင်ဘာစကားပြောနေရလဲမင်းတို့ဘာလုပ်နေတာရှင်ကဘာမလို့ကျွန်မကိုလာပြောနေရလဲရှင်နဲ့ကျွန်မရဲ့ဇာတ်လမ်းပြီးသွားပြီဘာမှလာပတ်သက်အဲ့တော့ပြီးအောင်မနေ့ကမင်းနဲ့ကလည်းမပြီးသေးဘူးအေးဒီနေ့ပြီးပြီဟုတ်စူးရှင်းမယ်ဒီနေ့ပြီးပြီမင်းလိုဒီလိုခန္ဓာကိုယ်ကြီးကိုငါကယုံကြည်ပြီးကြိုက်မိတာဘာမှသုံးစားမရမုန်းလက်ဆောင်ပါကောင်ငါဘာလုပ်ရမှာလဲဒီမမီးစုငါပေါင်းမှာကပ်ပြီးခြိထားတာမင်းသိလို့အဲ့ကျိုးပဲရှိတယ်ဘာမှမရှိဘူးငါအသိဆုံးမင်းမသားကိုပိတ်ထားမင်းဘာလုပ်ရမလဲငါလို့ချောချောလတ်လတ်ကောင်ကိုနင်ကပြစ်ပြီးတော့ဒီလိုစောက်ကျွတ်မီးနဲ့ကောင်ကိုနင်ကချိန်တယ်ဟဲ့လားကျွတ်မီးကကိတ်ကြီးနင်သိထားဖို့ကျွတ်မီးကကိတ်ကြီးဒီကျွတ်မီးနဲ့ကြောင်တော်ကောင်ကိုနင်ကချိန်တယ်ဟဲ့လားအေးကျွတ်မီးကကိတ်ကြီးမို့လို့ချိန်တာနင်အပြင်သွားရင်ပလာယာစောင့်သွားငါပေါင်းမှာခြိထားတာမင်းကိုဘယ်နှခါပြောရမလဲမီးစုဘာလဲရှင်နဲ့ကျမနဲ့ပြတ်သွားတပတ်လည်းမကောက်ဆက်ရလည်းမကောက်ဘာလို့လဲသိလားရှင်မှာဒါလည်းမရှိဘူးဒါလည်းမရှိဘူးအဲ့ဒါလက်တော့အေးပါစုရဲ့ကို့မှာဒါလည်းမရှိဘူးသာလည်းမရှိဘူးစောက်ကြွမီးလည်းမရှိဘူးအဲ့တင်းနေတော့ရောက်သွားရတော့ကျွန်တော်နဲ့မင်းစောက်စကားမများနဲ့မလဲနေတော့ရောက်စောက်ရုပ်ပါအဲ့တော့ကိုဒိုးပြီဆိုမင်းကထော်ရနှုတ်ဆက်လိုက်တယ်တက်တာမောင်းလက်ဆောင်ပဲလဲနေတော့ရောက်ညမင်းစောက်စကားမများလဲနေတော့မလဲနေတော့ရောက်အမလေးစုရဲ့ကို့မှာကို့မှာပဲစိတ်ချမ်းသာတော့ကို့မှာဒါလည်းရှိတယ်ဒါလည်းရှိတယ်တော့ပေါ့လားတို့အခုချိန်သွေးတဲ့အချိန်မှာတို့နှစ်ယောက်ရစီကစ်လေးတွေပေးThe fucking Eagle Double G. Snoop Dogg.